ခင်မင်္ဂလာပါဒါကျွန်တော်တို့တင်ခြင်းနှစ်ယောက်မပြောပြတာကြာပြီဖြစ်တယ်ပေါ့နော်တက်မလားပြည့်စီအကြောင်းဆက်ပြောမယ်ပေါ့နော်ဆက်ပြောမယ်ဆိုတော့ရှေ့အပိုင်းနေမှာတော့ကျွန်တော်ကအားရပါပြောချသွားရတာပေါ့နော်နှစ်နာရီလောက်တော့တထိုင်နဲ့ပြောချသွားအခုတော့ကျွန်တော်ကတပိုင်းချင်းစီသွားအကြောင်းအရာတစ်ခုချင်းစီတစ်ဖက်ချင်းစီပေါ့နော်အဲအဲ့လိုမျိုးပုံစံလေးနဲ့သွားကြမယ်ဆိုတော့အခုမိုးကလည်းအေးပြောပါညဘက်လည်းဖြစ်တော့ကြတော့ဒီခြေနေမျိုးနဲ့လိုက်တဲ့ဟာမျိုးဆိုတော့တကယ်ကြီးဘာအကြောင်းပြောမလဲလိုက်တယ်ပြည်သူလည်းစိတ်ဝင်စားမယ်ဟာဆိုတော့တရေချောင်းကြီးချလိုက်ပြီလေအင်းချွတ်ကြုံခဲ့တဲ့ချွတ်ဝါဝါလုံးချောင်းနေနနာဘာဝနနာဘာဝိနာဘာဘာလည်းမသိဘူးလို့ဝိနေဝိနေအေးအဲ့လိုမျိုးချောင်းတမလုံးချောင်းနေပါလေဆိုရင်စိတ်ဝင်စားကြရမှာနော်အဲ့တော့ချို့လက်လာမေးကြရရှိရပါတယ်သူကတရေစီမှာဆိုရင်အဲ့လိုမျိုးတရေချောက်လိုက်ပါလေမရှိဘူးလားပေါ့နော်အဲ့အရင်တစ်ခါအဲ့လိုရေးတုံးကတာတာအကြောင်းအရာတစ်ခုရေးတုံးကလည်းအဲ့အကြောင်းအရာမျိုးပါတော့သဘောကျကြအဲ့နဲ့ပတ်သက်လို့လေပြောကြမှာပေါ့နော်အဲ့တော့တင်းငါတို့ကြုံခဲ့ရသမျှလေမေဘယ်ချောင်းနဲ့စကြတယ်ဘာဟိုဘာနဲ့စပါအော်အောက်ဆောင်အောင်ကြီးက3ဆိုတော့အောက်ဆောင်ဆိုတော့ဘိုးဘက်ကငါတို့ viewer 6ဆောင်နော်ဟုတ်တယ်ပြီးရင်ဆေးုံကုန်းလို့ခေါ်တာဆေးုံကုန်းဟုတ်တယ် viewer 6ဆောင်အဲ့ဘက်ကနေပြအဲဒါကင်းသမားတွေချုပ်ကင်းသမားတွေဆိုခွဲ3 4 4ခွဲလေးနဲ့ကိုကတ်တာပေါ့နော်အဲခွဲလေးရကင်းသမားတွေဆိုရင်ပြောတော့အဲ့လိုညဘက်ကြရင်အဲ့လိုမျိုးတခုခုဖြတ်လို့တောက်လို့ကွာအဲ့လိုမျိုးအတန်နဲ့ကြီးတွေအော်တန်ကြီးတွေကြားရတယ်လို့ပါကွာဒါဟိုးရင်နှုံးတွေကဟာတွေတို့ပါလို့ပြီးရင်အဲ့ညမှာမြုပ်ထားတဲ့သူတွေကဘဲခစ်တုံးကဘာစစ်သားတွေဘာညာဆိုရဲအဲ့လိုမျိုးပြောကြရရှိရပါတော့ရှိရောအဲ့ဘက်နဲ့ပတ်သက်ပြီးတော့လေအဲချိုးတွေပြောကြရရှိရတဲ့ညာဆိုရင်ကင်းသမားပါတော့ကင်းသမားအဲ့လိုခါကျန်လန့်လန့်သွားတယ်အဲ့တော့အဲ့လိုအတန်တွေကြားလို့ဟုတ်တယ်အဲ့လိုအတန်ငါတို့မကြုံဘူးဘုန်းနော်လားကြုံလည်းမကြုံချင်ဘူးနည်းနည်းလန့်တယ်ကွာမကြောက်ဘူးသားပြောကြနည်းနည်းတော့လန့်တယ်ဟုတ်တယ်အဲ့ပြီးရင်အဲ့ဘက်မှာတစ်ခါဖြစ်တယ်လေဘာလဲတို့တောင်တောင်မူရင်းတောင်မူရင်းတောင်မူအဲ့မှာဘာအပင်အကြီးရှိရကွာပြောစေတော့အဲ့အပင်ဒီတောင်မူတွေကငါတို့ရင်းတောင်မူတွေခရလိုက်မဟုတ်လားဟုတ်တယ်ခရလိုက်မဟုတ်လားညဘက်တွေအဲ့လိုမိဘချင်းပဲဖြစ်မိဘချင်းနဲ့မနေ့အဲ့ရထားချင်းပဲဖြစ်အဲ့လိုခရလိုက်မဟုတ်ပြီးတော့ပြောရချင်းအဲ့ဘက်ရောက်တဲ့ချိန်အကင်းသမားကလာအဖက်စီယာတယောက်ပေါ့နော်အဲ့အဲ့မှာသူကရင်းတာမှုနဲ့တွေ့တော့ပြောရဟောခင်ဗျာမှုတ်လို့ဆိုပြီးတော့အမှန်တကယ်ကမိဘချင်းလည်းမဟုတ်ဘူးအဲ့ရထားချင်းလည်းမဟုတ်ဘူးရထားချင်းလည်းမဟုတ်ဘူးသူကသူနားထဲမှာကြားနေတယ်ကြားနေတာအဲ့ရင်းတာမှုမဟုတ်တဲ့ဖရားတောင်ကြားနေကြားနေပြီတော့ဘုန်းဘုန်းတို့ထားပြီတော့ရေကန်နေပါပြေးစင်းတော့ပြေးစင်းပြီးတော့မနေ့နေ့ပါတစ်ပါညောင်းအဲ့လိုလုပ်တဲ့ချိန်သူနဲ့ပပင်းတိုးတယ်ပေါ့နော်အချင်းကွင်းမှာလားဗိုလ်လီဘောကွင်းမှာလားပပင်းတိုးတယ်ပေါ့နော်အဲအဲ့ရင်တာမှုကခရမို့အဲ့အန်နေတက်လာအဲသူကမီးလဲပါလဲမရှိဘူးလေမနက်ဆိုဟုတ်တယ်မနက်ငါတို့9နာရီခွဲเนาะ9နာရီမီးလဲဆောင်းလို့မမေ့ရတာတကယ်ဖက်စီရဆိုနေနေအဲ့လိုမျိုးလာတဲ့ချိန်မှာပပင်းတိုးတဲ့ချိန်ကြီးလိုက်တော့လုံးဝဒီဘက်လှည့်လာတဲ့ချိန်ကြီးလိုက်မျက်နှာလုံးဝဗျောင်းကြီးမျက်နှာဗျောင်းမယ်မျက်နှာဗျောင်းမယ်မျက်နှာဗျောင်းနေစားအဲ့ကောင်မျိုးအဲ့တုန်းကအဲ့လိုတက်မတက်ချက်မတက်တွေဖြစ်သွားတယ်ရှိလိုက်သေးရတယ်အဲ့လိုမျိုးဖြစ်စင်နေတော့ရှိတယ်ပေါ့เนาะအဲနောက်ခုကဘာလဲငါတို့ဟိုကရှိရတယ်ခွဲ73မှာခြေရာကြီးလေခွဲ73ခြေရာကြီးဟုတ်ကဲ့ခွဲ73อ่ะအဲ့ဒီခြေရာသူကဟိုသို့တော့မမီလိုက်ဘောတဲ့ရာအာမပြောခင်ငါတို့ခွက်ကအရက်မဟုတ်ဆိုတော့အေးတော့အေးနဲ့မဟုတ်နဲ့ဘိုက်တာလို့ဟိုဖာစီယာကိုဟိုးအရင်ဟို DS နှစ်အကြာကြီးတွေတော့ဟာဖာစီယာကိုတမ်းမစီခိုင်းလို့ရခိုင်းနေရပြီလူတဲ့နေတော့အာဖက်စီယာကိုဘာလို့လဲဆိုတော့သူတို့ရဲ့ computer နဲ့ဟုတ်တယ်သူတို့ရဲ့ computer နဲ့တမ်းမစီခိုင်းရဘာလူနေလို့ဆိုပြီးသူကအဲ့အချိန်မှာဖက်စီယာကိုအုပ်တယ်ကွာအုပ်တော့ locker ball ကိုတင်ပြီးတော့ handstand ထောင်ခိုင်းတယ် locker ball ကတန်းစီနေတဲ့အချိန်အဲ့အဲ့ဒီဖက်တဲ့တန်းစီကိုသူကအာ locker ball လက်ထောက်ခြေထောက်ကမျက်နှာချက်ကိုထောက်ဆိုပြီး locker ဆိုဘီရိုနော်ဘီရိုအဲ့ထောင်ခိုင်းပြီးတော့သူကသူတန်းသွားစီလိုက်တာကွာစီပြီးတော့မင်းတန်းစီရဲ့သူတန်းစီကဘိုက်အောင်မဖြောင်းနိုင်ထုံးနေတော့ကြာဖိုင်အောင်မှာမထုံသူအဲ့တိုင်းထားခဲ့တာချမ်းကပ်ဘူးလေဟိုထားခဲ့ပြီးတော့မင်းငါပြန်လာတော့ဒီတိုင်းရှိနေဟောနာရှိရဆိုဖြုတ်ပြန်ငါခဏတန်းသွားစီဆိုမင်းအုတ်တာအကြာကြီးပြေကွာတန်းအဲ့နဲ့ဟိုကလည်းအဲ့လိုထောင်နေတယ်သူထွက်သွားတဲ့အချိန်ပြုတ်ကြပြီးဇကြိုးတည်လာအဲ့ဇကြိုးတည်တော့ဘယ်ကလေးကသူ့ရဲ့အစွဲလဲမသိဘူးသူ့ရဲ့ခြေရာကြီးဟုတ်တော့မလားခြေရာဟုတ်တယ်ခြေရာအောက်ဆုံးထက်ကဖက်စီယာဟောမှာအခြေရာအမျက်နှာချက်မှာပေါ်နေတာဘာစေးနဲ့အကောင်းစားနဲ့ဘလိုပဲတုတ်တုတ်မပြောက်မရောက်မပြောက်ဘူးပြန်ဘလောက်တုတ်တုတ်အဲ့ဒါပြန်ပေါ်တယ်ပြန်ပေါ်တာပြီးတချို့ဆိုမတုတ်ပါမတုတ်နဲ့ဆိုပြောရချင်းနော်ဘာလို့လဲဆိုတော့သွားကြည့်မိပါဆိုကြည့်မိပါဆိုအာကြည့်မိရင်ဟိုဟိုဘာဖြစ်တယ်တကယ်ကြမ်းသူကအဲ့ဒါကြီးကိုငါသွားကြည့်ရတဲ့အချိန်မှာလိုက်ကအစိမ့်နဲ့ကာထားလိုက်တယ်ဩအတိအကျတော့တီးချအကန့်
ถ้าเกิดว่าฟาซิยาเอาไปหมดตัวเนี่ยตัวฟาซิยาเขาถ่ายถ่ายพี่เด้อมาพายในยาอย่างจังซึ่งขันนี้ดีมาตัวจีบสักสักสุดสุดอืมก็ตัวจีบอ่ะลูกไหนก็ใส่ในกากาพี่เด้อมาจีเนี่ยสิเอ้ยอันที่ขันเนี่ยในปัตตาพี่เด้อตัวจีมีบาพี่เลยสิฟาซิยาจีสักกันยาตาวันจะสลีเอาลงเนี่ยแต่ไม่บุบไปอืมอันที่เป็นอันที่บ้าเลยบ่เนาะบ้าอืมโอ้ตัวดูเป็นเล่าไปอ่ะอันที่จะเอาในได้กองไปพี่ อ่ะดีจ้าไอ้สัวสีกันไม่เจอกันเนี่ยแล้วว่าสนิทจ้าสีกันจ้าเนี่ยเนี่ยลูกกองไม่พี่เปียตะคูเนี่ยป่ะตะคูเนี่ยป่ะสักกันยาตัวจีไฟเนียอ้อยมันนี่กองตรงเนี่ยป่ะอ้อยมันสัวตาวันจ้าเลยกองตรงเนี่ยป่ะอ่าอ่าแล้วยาสีอันเดียวก็ไม่ยอมรู้อ่ะเขาไม่อยากพูดได้ดูเดียวตัวจีตัวทัดดันเนี่ยแต่ยังมุ่งเนี่ยไปอืมอันนี้ดูน้อยท่าพี่น้องอ๋อสิอ่ะปวดหลังอ๋อยาสีแต่ยังมุ่งเนี่ยบ่อืมแต่ยังมุ่งเนี่ยป่
老千嘛，我不跟你讲，老千嘛是。啊，啥跟你讲说，那里发生比划比划，比划了，哦，那里就抓紧了，怕你要看你那种。啊，都没被看，那都要靠他。八一点没啊，土木为他的，俺们没家都。啊，八十要他，土木八十要他，人家讲拉萨来的，因俺打的票是拉萨买的。嗯嗯。啊，人家多少？三年。还可以剩俺弟的，还可以剩俺弟。眼睛呢？俺我老将身边了，也是偏多一些嘛。就在吹，老格拉伊都快，爱看爱看那嘛戏的，好不好？嗯，哎，看你啊，今年不过闹松，哦，闹拍钱，唐松，好的，好的，嗯，唐松跟说，都啊，路面那段，看谁没压过，看谁没压过，嗯，路压谁看没压的，对吧？不路他说，他看都要台，要的都要的，都要台，哦，都要台了，啊，都三年要等个钱，三年呢。你讲我啊，土木工话皮的，哎，米贝钱是吧？我讲米粒没比啥，过来打米，我来打米那边，过来打米那边是。啊，三年的工话，你讲太远了呀。嗯。就在一些些远咯。嗯。肯定不话三米九才钱啊，对吧？都卢大门啊，哦，穷旮旯嘛，穷说的是喏，哦，那边哪来的？哎，卡出来的，你那是有干啥呀？叫我们修，我们修，哎。哦，大满足啊！前面是有的，前面那么多根了，哎，大云都，我估着到处那钱出下来的，大云瓜好了嘛，你有几来等个？老高到处分了，哪方面的？大云，都有大云了，不他妈交你，我老交你，你讲白，哦，穷逼的干啥事哦？是单纯的，赚哪来？赚哪做？俺老几干啥呀？交不起，嗯。唐总跟人家讲嘛，到底是耶，嗯，空爱打比较嘛，哈哈哈哈哈，看有朋友，那个那个，我做几个，你讲对啊，我撇掉的，你讲土木油标，你讲土木盖来的，盖标，对，不看来压的，哎，行吗？不看来压的，不看来压的，不看来，对，盖来的，行吗？对，土木撇你了，打都把弄破了，推头来打的，你别跟人家推头了，好吧？哇，一拿把枪，我破口戳到你的，哎，中了一样的。都哎呀，变美就要挂，对吧？哎哎，不看那广告片，第等于今亲戚变美家什么，对吧？都俺们有啥你的钱嘛？啥你钱啊？哎，过来咱我那里边钓个片多，嗯，钓过来，哎，这边是那片多，啊，破一，哎，变个干的，这边是他们以前下的，他们下一点，都俺们寄来的钱嘛？我那也是，你老人家收鱼哦，你看俺那会八亩地了，八亩地了，寄下来光啊，真的。对啊，我撇多来，你嘛，哎，我呀，提供那几来比，讲啥你嘞好，对吧？打的话，我都好听来的。冇等个钱，哎，钱嘛，旁边来说，哎呀，八十八的钱嘛，啊，打哦，每种都帮鸟帮嘛。帮哎，哎，俺们有来小段的，你话我啥钱都来小段，哎，起码都得，讲都通的，没啥的，八段了，我有哎，对呀，我比如提供文武来的，哎，文武来，我比如提供表了。哎呦，俺不俺变面的呀，我咯，嗯嗯，俺冇得本身，俺变面的呀，是嘛？你讲这现在人谈，哎个呢，哦，我老表都那都是话撇开来讲的，讲了，哎，叫我找小表表话，你讲哎本身冇好不出来，我说哎配的变表蛮低，对呀，你讲要本身话，哎老表，就你话嘞，老讲老的老表嘞冇好过，那么另外一个表嘞多嘞是嘞好，对，我说老几的过嘞冇好多，顶皮用钱，那么。哎，你呀嘛，没标嘞，俺们有灰色空车比咱高了，俺讲你嘞嘛，然后第带人又要来嘞，俺们票子追出来，哎，讲八了，哎，听嘛八了，我说八了就讲变标标嘞哈，啊，哎，哎，还讲嘛好来修了，啊，派你呀对吧？也八路来着，哦，
ထွားဒီပါပေါ့ကွာရေမန်းဒီပါဒီနည်းနည်းပတိဒီပါဒီနဲ့အဲစုတ်ပေးပါညာမှာပဲနည်းနည်းညင်သွားတာပထမစကန်ကြီးရီဘာဖြစ်လဲဂျိုးကြွားတယ်အုပ်မဲ့ပြုတ်မဲ့လုံညာဘုံဖြစ်လေကြိတ်ပြီးနေနေတာဟုတ်သူတို့သွားခေါ်ရင်မိဘိတ်ချင်းဘာလုပ်လဲပါညာနဲ့အပြစ်ပေးအုပ်တာလာအောင်မယ်အဲအဲ့ဒီဟာတကွနောက်တကွကဟိုရဲမေတွေကိုခြေတော်တင်တဲ့ကောင်ကွာရဲရဲရဲရရဲရရှိရဲရရှိခန့်ချုပ်ကွာဟိုတို့ဘူလောင်းတော့မြောက်ခေါင်းလို့ခေါ်တာစော်မိုးတန်းလားမသိဘူးအဲ့ကောင်အဲ့တော့အနော်ထားလားမသိဘူးအနော်ထားအဲ့တော့အနော်ထားငါတို့ဖိုင်နေရရောက်တဲ့အချိန်မှာ तू ကအောင်စရာရောက်တယ်ဟိုတန်းမှုတွေရရှိတန်းမှုတွေချိန်တော့အောင်စရာရောက်လာတဲ့အချိန်မှာဒီလူရအဲ့ရောက်ချင်းဟိုမှုပေါ့ကွာအဲအเจ้าကြီးကိုဖားပြီးတော့အဲမန္တပိုင်းဘူလောင်းတန်းတွေလိုက်ဆက်တာဆက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့အဲ့ဒီခွဲကိုအောင်စစ်တီတခွဲနောက်ကနေပြီးတော့အမျိုးသမီးတယောက်ကလေးပိုက်ပြီးဆင်းအောင်မတည်ဘူးပြရဲအထာမတည်ဘူးကလေးပိုက်ဆိုပိုလောင်းနေတယ်အကုန်တန်းစီတယ်ဟေးအောင်နေတယ်မင်းတို့နေတယ်ဘာလဲလဲမိမခုန်ထူတာကလေးတော်ရနေတာပဲပိုလောင်းနေတာမတည်ဘူးပြေချောင်းပြေချောင်းနဲ့အာမဟုတ်ဘူးဘာဖြစ်လဲညာဖြစ်လို့အာရာရှိရဲ့အကောင့်နေရိုက်စစ်ပါညာနဲ့ပေါ့ကွာအဲ့ဖြေတော့ဖြေတော့အာမဟုတ်ဘူးဆိုပြီးတော့မှမနေပြန်ရှင်းပြရဲမနေပြန်ရှင်းပြအဲ့မှာဟိုအမျိုးသမီးတွေဖြစ်သွားတဲ့ကိစ္စပေါ့ကွာပြီးရင်ငါတို့အောင်စရာ30ဆိုရင်လည်းငါအဲ့အချိန်မှာခွဲပြောင်းသွားပြီကိုအောင်စရာ30မှာဆိုတော့ဗာထက်ကြုံလာဆိုတော့ဟိုဟာအခန်းမှာ26အခန်း26 26လား25လားထားပါအဲ့ဒီဟာအခန်းဗာဖြစ်လဲဆိုတော့မှန်တစ်ချက်ကအမြဲကွဲတာဝင်ပေါက်ဝင်ပေါက်အခန်းဗရင်ပေါက်မှန်မင်းကြီးကမှန်တက်တယ်ကွာထားကြီးကမှန်မတက်တော့မတက်ခဲ့ဘူးပေါ့ကွာမှန်အကောင်းနေတော့ဆမ်းပြီးတက်ခဲ့တယ်မနက်အကဲသမီးသွားတယ်ညနေပြန်လာရင်အမှန်ကွဲနေတယ်။အမှန်ကွဲ။အဲ့ခါမှာဖူးခြားချက်ကဘာရှိတယ်ဆိုစော်ပုံထားလို့မရဘူး။ဩစော်ပုံထား။ဘလို့စော်ပုံတော့မရဆိုတော့တို့မှန်ဝိုင်းလေးရှင်လေ။မှန်ဝိုင်းလေးအနောက်မှာကောင်မလေးပုံပါ။အဲ့ဒီဟာပါမထား။တေးဥပမို့လေ။အဲ့ဒီဟာအမှန်ဝဲလာဆိုအဲ့ပုံကြီးဖြုတ်ပြီးပြစ်ကတယ်။ဟိုသူ့ဖြစ်စင်ကဘာဖြစ်လဲဆိုဟိုပါဇက်ရာဆိုရင်ပြောကြရပါတော့ခင်ဗျာ။ဟို CIA တမီးနဲ့ပူလောင်းနေကြရော။ကြိုက်ပြီးတော့ဟိုကောင်ဖိုင်းနေရကြီးတော့။ဟုတ်လား။ကြိုက်ကြီးရာကြီး။ကြိုက်ပြီးတော့ဟိုကောင်ကြောင်းစင်တော့အဲလက်မထပ်ဘူးဘာညာလောက်တာပေါ့ကွာ။အဲအဲ့အချိန်မှာဟိုးစောရတယ်။ဗိုက်ကြီးနေ။ကြီးတော့သူကအဲ့အခါမှာဇွဲရွှတ်ချတည်လိုက်တယ်။အဲ့ဒီဖြစ်စင်။